ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်ခொနှစ်ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝေဒနာ3ပါးအမှတ်1ဇယက်ရွေးချယ်ပုံတရားတော်တွားရလမ်းခင်းမမှန်သေးဘူးဆိုလို့ရှိရင်တွားပြီးမှကျင်လို့တော့မရတော့ဘူးမတွားခင်ကကျင်မှသာဖြင့်ကိစ္စပြီးကြတော့မယ်ဆိုတာတော့လောကီစကားမှအသိသာပါပဲတွားပြီးမှကျင်လို့ရှိရင်လူရခီးကိုမရောက်ဖဲနဲ့ရောက်လို့ကျင်လို့မြင်းမျိုးဖုံမှုရောက်ရမယ်မတွားခင်ကစဉ်းစားပြီးဒီကာလပြင်ဆင်ပြီးဒီကာလမေးမြန်းထားလို့ဒီလမ်းဒီခီးကိုကိုယ်ကိုယ်တိုင်ပဲဝါရမှာဖြစ်နေလို့ဝါရနိမှန်ကိုရထားလို့ရှိရင်ဖြင့်တိမ့်ကြ၊စောင်းကြ၊ချောက်ကြ၊ကျင်းကြ၊ဒကာကျွဲတို့ဒကာသစ်တို့မရှိတော့ဘူး။ဒါကြောင့်ဆရာဘုန်းကြီးတရားဟောနေတာဘာပါလိမ့်မလဲလို့ဘုန်းကြီးတို့ဒကာဓမ္မတွေအမင်းများထုတ်ကြလို့ရှိရင်ဖြင့်ဝါရလန်ခီမမြဲသေးလို့ဝါရလန်ခီမဖြောင့်သေးလို့ဝါရလန်ခီရှောင်းစီခြင်းလို့ဟောနေတယ်ဆိုတာသုံးဖြတ်ချက်ချပါဝါရလန်ခီမရှောင်းသေးလို့ဝါရလန်ခီကိုရှောင်းပေးနေတယ်ဆိုတာကသေသေးချာချာမှတ်ပါဘုရားကနန်းနတ်ဝယ်ဟောခဲ့တယ်လို့ဆိုတာမှတ်ရနော်မိစ္ဆာရိဓိလံဆိုတာတစ်မျိုးရှိပမာရိဓိလံဆိုတာလည်းတစ်မျိုးရှိမိစ္ဆာရိလံကမျိုးရှိတယ်။သမာရိရိလံအဲ့တော့မိစ္ဆာရိရိလံတွားကြလို့ရှင်းဖြင့်ဓမ္မတို့ကဲမရယူမရဖြစ်ရတော့မယ်ဆိုတာသိချမှတ်ပါ။သမာရိရိလံကိုတွားပြလို့ရှင်းရင်လေဓမ္မတို့သံဃာတသာကျမ်းမာမာနဲ့ဥပိန္နဘေသေဘေကင်းတဲ့စီရောက်ကြမှာပဲ။ဒါဖြင့်အဲ့ဒီမိစ္ဆာရိဓိလံသွားဖို့သမာရိဓိလံသွားဖို့လမ်းနဲ့တွေ့ရှိရသူတွင်လွန်မှကျင်လို့ရှင်လို့မရပါဘူးမသွားခင်ကပြင်မှုရှင်မှုကိုအရေးကြီးတော့တယ်လို့ဆိုတာအလုံးစကားဓမ္မတွေမှတ်ပါအဲ့ဒါဖြင့်ရှင်ဘိုင်းကနေဒီမိစ္ဆာရိဓိလံလိုက်တဲ့ပုဂ္ဂိုလ်များကြလာတော့ဓမ္မတွေသိတဲ့အတိုင်းနဲ့မိစ္ဆာရိဓိလံွယ်ဗမာရိဓိလံွယ်ဆိုတာလည်းရှိသေးပြီမြေပြန်တော့အခုတရားဓမ္မတွေပရိသေနေအမိဘုံကောင်းတဲ့ပရိသေနေခဲ့ကြတယ်ဆိုတာတရားဓမ္မတွေသိပြီးသားပရိသေနေတဲ့ပုဂ္ဂိုလ်ဒီကလည်းဆင်ယခုခါမှာတနေ့ချာလူလားမြောက်ပြီးဒီကလာလာတယ်ဆိုတာအိုးရပါပဲလူလားမြောက်ဆိုတာဘာပါလဲဩလူလားမြောက်ဆိုတာအိုးရသက်သက်ပါလားဘာမှမပါပါလားဒါတော့ဓမ္မတို့သနာစကားနားဆောင်နေတဲ့ဓမ္မတွေကတော့လူလားမြောက်လို့ဝမ်းပါရသေးတယ်လို့ဒါကကျွဲတော့ကတော့တုံးတုံးအင်းလူလားလည်းမြောက်လာချပြီလို့ဆိုပြီးကြတာသနာနဲ့ကိုသားလေးဖြစ်စေကိုသမီးဖြစ်စေကိုကိုဖြစ်စေလူလားမြောက်လာရင်နေသူမဆိုဝမ်းပါကြဘာဖြစ်လို့ဝမ်းပါပါလိမ့်မလဲလို့မေးတဲ့အခါကျတော့ဇာတိပိဒုက္ခသစ္စာဆိုတာလည်းသူကငကိုကမသိခဲ့ဇရာပိလူလားမြောက်တာဒီဒုက္ခသစ္စာဒုက္ခသစ္စာပဲဝါအိုရာပဲကြီးရင်လာပဲဆိုတာလည်းမသိဘူး။ဒါကြောင့်မသိလို့ဝမ်းမြောက်နေကြသည်မှတ်ပါဘူး။ရှင်းညာဇာတိပိဒုက္ခသစ္စာမှမသိခဲ့တော့ဇရာလူလားမြောက်လာတာကိုဒကာဓမ္မတွေကဒုက္ခသစ္စာလို့မယူတော့ဘူး။အဲ့ဒါကြောင့်လူလားမြောက်ရင်ဝမ်းမြောက်ကြတယ်ဆိုတာကသမုဒယသစ္စာဝိဇ္ဇာဖုံးပြီးတဏှာကဝမ်းတာခိုင်းတာနဲ့အယံဝမ်းတာနေတာနဲ့လူလားမြောက်ဖြစ်လာတယ်လို့မှတ်ကြပါဘုရား
ဒါပြန်ဒကာရမတို့ဒီကနေပြီးဒကာလာခန္ဓာကိုယ်ကြီးဟာအစဉ်တိုင်းသွားပြီးဒကာလာနေလိုက်တာဩမောင်မင်းကြီးကခန္ဓာကိုယ်ပဲများသွားမှာပါလိမ့်မလို့လို့စဉ်းစားတော့ဒီနေ့ကပြောခဲ့တယ်ဒကာရမတွေဖြာရိပြီးဖြာရိဝိုင်းနေတဲ့အဲ့ရဖြာကအလုပ်ကိုသူသွားတယ်ဖြာဝိုင်းပြီးအဲ့ရဖြာကအလုပ်ကိုသူသွားတယ်ဩဒါဖြင့်ဆရာဘုန်းကြီးကပြောတယ်ญาติริดุขทัสสาก็နေပြီးဒီကာလဒီญาติเวรณาကဒီတောင်ကမတက်တော့ဘူးဆိုတော့မျိုးသုံးတိုင်းသုံးလို့ရှင်းပြီဒီတောင်ကမတက်လို့ရှင်းသူပဲသွားတော့မလုံးလို့မေးလို့ရှင်းရှင်းမရဏံပိဒုက္ခသစ္စာသူသွားဒါခန္ဓာဤလမ်းစဉ်ပေါ့ဗျာဒီလမ်းမှာတစ်ပါးရွှေ့သွားတဲ့ပုဂ္ဂိုလ်ဟာတဲ့ဒကာဓမ္မတို့ရှိပါသေးတယ်ဆိုတော့လည်းမှတ်ကြပါတော့ဒီလမ်းတိုင်းသွားနေတဲ့ပုဂ္ဂိုလ်တွေကတော့များတယ်လို့ပဲမှတ်ပါတော့ဒီလမ်းတိုင်းသွားနေတာကများတယ်ဒီလမ်းတိုင်းမသွားတဲ့ပုဂ္ဂိုလ်ကရှားတယ်သဘောကျဒီလမ်းတိုင်းသွားတဲ့ပုဂ္ဂိုလ်ကဒီလမ်းတိုင်းမသွားတဲ့ပုဂ္ဂိုလ်ကရှားတယ်ဩဒါဖြင့်ဒကာဓမ္မတို့ဒီလိုခေါင်းဆောင်ခေါင်းကမှဒီလမ်းတိုင်းသွားတာကိုလမ်းသွဲမပေးတော့ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ခေါင်းပြောင်းပြီးသွားရမယ်ရှိတော်တယ်။ဒါကလူဇာတိလူစရာလူမရဏလူသုတိပေါ့ဗျာ။လမ်းကပြောင်းပေးမဲ့ဆရာကောင်းသမားကောင်းကမရှိဘူးဒကာကျော်ဒကာစစ်တို့ရနော်။ဆွဲမိဆွဲရဆွဲမိဆွဲရရင်းနေတဲ့ပုဂ္ဂိုလ်လိုပဲပါဆွဲသမီးဆွဲပစ္စည်းဆွဲနေဆွဲသွားတဲ့ခါကျတော့ကိုယ်ရင်ကိုရမှာပဲခွေးဖြစ်လို့ရှင်ခွေးမိဘုံကောင်းနဲ့ခွေးပြိတ်တွေနေရ။ဩအရင်လူကောင်းကြီးနဲ့လူတဏ္ဏကောင်းကြီးနဲ့နေခဲ့။အခုခွေးကောင်းတတ်ပြီးပြိတ်တွေနေရ။ဩတရားဓမ္မတို့သွားရတယ်သွားရတယ်ဆိုညာတော့လေမူမှန်သွားရတာလားဖြစ်ခြင်းလို့ဖြစ်ပြီးသွားရတာလားဆိုတာလည်းအမေကြည့်ကြပါဦး။ဖြစ်ဆောင်တော့ဖြစ်ပြီးသွားရတယ်ဆိုတာကောင်းကောင်းရှင်းပါအခုလူကောင်းလဲသုတေစိတ်သုတေစိတ်ကြတော့လူတို့နေမှလဲခန္ဓာကိုယ်ယထာကြီးနဲ့ထွက်ပါရောဖွေးကောင်းတတ်ပြီးဒီကလာဇာတိပဲလက်ပဲလက်တော့ပါလေဘာကောင်းများတတ်ပြီးလက်ပါလေဖွေးကောင်းတတ်ပြီးဒီကလာလက်လိုက်တော့ဩဖွေးဇာတိဖွေးစရာဖွေးပြာတိနဲ့သွားမသွားပဲအဲတို့ကဲ့သို့သွားမှာတော့ဘုရင်များကဩဒကာဓမ္မတွေကမသိလို့သာယသမီးရှိပါရဲ့အရေးကြီးပြီးဒီကရနေတာတို့ခေါင်းပြောင်းရမယ်ချက်ကူတော့ဒကာကျော်မသိဘူးဗျာမသိတော့မင်းအတကိစ္စနဲ့သမီးကိစ္စနဲ့ရှိပါရဲ့ကိစ္စခန္ဓာကိုယ်ကျွေးမွေးပြုပြင်သုံးသင်ရေးကိစ္စနဲ့အချိန်ကုန်နေတဲ့ပုဂ္ဂိုလ်ဒီကားလို့ရှင်ရှင်းတဲ့ဒီလနဲ့ဒီစကန်းကိုပဲလူကောင်းကခွေးကောင်းပြောင်းပြီးတခါလာသွားအောင်ခွေးကောင်းစာကြည့်နေပဲလာအောင်ပါအဲခွေးစရာနဲ့ခိုးရည်ဖြစ်ပြီးခွေးနာရည်ဖြစ်အောင်မယ်ဒါရကြခွေးတွေဖြစ်အောင်မယ်ခွေးတွေကနေပြီးတခါလာအင်းဘာကောင်းကြအောင်မယ်ဆိုတာလည်းမပြောနိုင်ဩဒါဖြင့်လမ်းကွယ်မသိတဲ့ပုဂ္ဂိုလ်များမှာဖြင့်ကောင်းပြောင်းပြီးတခါလာမြင့်ရာကနိုင်ရာသာရှင်းပြီးတခါလာလက်နေတော့တာပဲဆိုတဲ့အဓိပ္ပာယ်ရှင်းသွားပြီရှင်းသွားကြပြီဒကာဓမ္မအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေပြောอ่ะခင်ဗျားတို့ကျမ်းမာမှုလုပ်နေတာလဲဘုန်းကြီးများဝန်သပါတယ်ဒီဘဝရဲ့ပြည်ကလည်းချမ်းသာမှုလုပ်နေတာလဲမချမ်းသာခြင်းလို့လို့ဒီလို့လို့ပေါင်းမလိုက်ပါနဲ့ခေါင်းပြောင်းဖြင့်လွဲမှာစွရင်လို့သာဟောပါတယ်လို့မှတ်ပါသဘောကျဘယ်ကျုံးကဟောတာပါလိမ့်ခေါင်းပြောင်းလွဲမှာစွလို့သာပြင်ရခြင်းဆင်ရခြင်းဖြစ်ပါတယ်ဆိုတော့ကျွမ်းလွန်သွားလို့ခေါင်းပြောင်းကနီးကြမှာပြင်လို့ဆင်လို့လည်းမရတော့အဲ့ဒီတော့ဘယ်နေရာပြင်ရင်ဆင်ရင်ပါလိမ့်မလဲလို့ဘုန်းကြီးတို့ဃာရမတွေအမေးထုတ်လို့ရှင်းရှင်းဒီနေ့ကပြောခဲ့ဇရာကဗျာဒိရှားမှာပြောင်းကြဇရာနဲ့ဗျာဒိရှားတယ်နှစ်ရှိပါတယ်နှစ်နဲ့သုံးမရောက်ခင်ဘူးဃာရမတွေပြောင်းပေးပါပြောင်းပေးပါဆိုတာသတိပေးလိုက်ဘာနဲ့ပါအကူပါလိမ့်မယ်နဲ့နဲ့သုံးနဲ့ရားဒကာဓမ္မတွေကြောင်းလို့ရေးလေးရဒကာကျွေးဆရာသမားကူတာပဲသ
ုံးကိုတရရောက်သွားတော့အဲ့ရဆရာကဆရာဝန်ဝိုင်းတဲ့အချိန်ကြတယ်မတတ်နိုင်တော့ဘူး။ဒါပြန်နဲ့နဲ့သုံးနဲ့နဲ့သုံးချားလေးပါဒကာဓမ္မတို့ဘုန်းကြီးဒီလမ်းပြောင်းနေတဲ့ဆရာပါကလားဆိုတာအောက်မေ့လို့မရှိဘယ်နဲ့ပဲကူကအကူပါတယ်နဲ့နဲ့သုံးနဲ့အကူသုံးရောက်သွားရင်လည်းမရတော့ဘူး။ဒကာဓမ္မတွေသဘောပါ။ဒီကပြည်သူနေတယ်ဒီမှာအိုတယ်။လူလားမြောက်တယ်ဆိုတော့အိုတာပဲ။အဲလူလားမြောက်သုံးကိုဒကာဓမ္မတွေလူလားမြောက်လို့ဇာတိဆိုတဲ့ရောဂါဝေဒနာကပ်ရောက်လာတယ်။ဒါငငယ်လေးရောက်နေတာပဲကြီးကြီးလေးရောက်နေတာပဲဆိုတော့မှတ်ထားတယ်။ရောက်မှတော့ဩလမ်းခွဲချအောင်ပဲခေါင်းပြောင်းတဲ့ဒီကောင်းကြောင်းတဲ့မိဟာမကောင်းဘူးလူကောင်းကဆွဲကောင်းတတ်ပြီးတခါလာကြောင်းရတဲ့မိဟာတခါကျော်ကောင်းရလားမကောင်းပါဘူးမကောင်းတော့ဘယ်နေရာကနေမကြောင်းမယ်မကြောင်းတဲ့မိလောက်ရမှာတော့ဆိုတော့နှစ်နဲ့သုံးချားဒီနေရာမှာလမ်းကောင်းရှာရတယ်မကောင်းပါဘူးဘယ်ရရှာမှာနှစ်နဲ့သုံးချားကိုရှာပြရမယ်ရှာလိုက်လို့ရှင်အကျိုးမရုပ်သေးဘူးအချိန်ပြည့်သေးတယ်လို့ခေါ်လိုက်ပါတယ်နဲ့နဲ့သုံးကြကိုနှစ်ကနေပြီးသုံးမရောက်ခင်တော့ရောက်သွားလို့ရှိရင်လည်းကဲမဲ့လူယူမဲ့လူချာညာတော့လေကိုကလက်ခံနိုင်တဲ့အချိန်နေမရှိတော့ပါဘူးအဲ့ဒါလေးသေးသေးချာချာစဉ်းစားတော့မှဩတို့ဟာအခုနှစ်သေးလည်းရောက်နေပြီးသုံးမရောက်ခင်တဲတဲ့ကြံပါတော့လားဒီအချိန်မှာခေါင်းပြောင်းလမ်းကွဲကိုဒီခေါင်းပြင်မပြောင်းပြင်ဘူးခေါင်းကိုမတတ်ချင်တော့ဘူးနောက်ဇာတိကောင်းကိုမတတ်ချင်တော့ဘူးဒီချိန်လမ်းခွဲဆရာကိုအချိန်တော့သေးသေးချာချာရောက်ပါပြီအာရမေဓမ္မတွေမရောက်သေးဘူးလားရောက်တော့ဘူးတဲ့အခုဒီတိုင်းလားအမရိတေနေလိုက်အလူလာမြောက်တဲ့ခါဆရာလည်းပွဲလိုက်အိမ်လမ်းပြလိုက်အင်းတော့ကြာကြာလို့ရှင်တဲ့ရဲ့နည်းနည်းချင်းပြလိုက်ဖြစ်စီယောဂဝေဒနာငင်းငင်းနဲ့ရောက်ပြီဖြစ်စီအိယဆရာကဆရာဝိုင်းမိဒ္ဓကာလနေတဲ့အချိန်ကြာကြံတော့လေကြောင်းပြဲမဲ့ရှင်းရတော့လေအပြောင်းခံမဲ့ပုဂ္ဂိုလ်ကလက်ခံနိုင်တဲ့အခြေအနေမရှိဘူးမရှိပါဘူးရှိပါ့မလားမရှိတော့ဒီနေရာမကြမှာပဲကိုကျွန်းနေနေပြီဆိုလို့လေအချိန်ကကုန်ခဲ့ပါပြီဒါကြောင့်ယခုတရားနားလာကြတဲ့ဘုန်းကြီးတို့တရားဓမ္မတွေဟာဩတဲတဲလေးတွေမှာကြောင်းရတော့မှာပါလားတို့ကဖြင့်နေမြဲနေတယ်တို့လူတို့ရိုးရာအတိုင်းပဲသွားမြဲသွားနေမယ်ရှင်ဖြင့်လူကောင်းကခွေးကောင်းတက်ရမှာသေချာတယ်မသေချာဘူးလားအဲ့ဒီကဲဆိုသေချာပြီးဒီကလာနေတာကိုဖြင့်ဘယ်နေရာကနေဒီပြည့်တော်တို့ဗျာလူကောင်းကခွေးကောင်းမတက်ခင်းနဲ့အပြောင်းလဲလေးဖြင့်အရှင်ဘုရားမိတ်ရှိပါဆိုတာလျှောက်ထားခြင်းဟာခင်ဗျားတို့တရားနာတဲ့အချိန်ဟာလျှောက်ထားတဲ့အချိန်ပဲဒါကြကြိုတဲ့ဖြင့်မျှော်လင့်တဲ့အချိန်မရှိဒါဖြင့်ဒကာဓမ္မတွေယခုအားလုံးတရားနာနေကြတယ်ဒကာဓမ္မတွေတက်ကဲနှစ်ကဲနှစ်ဖြင့်ရောက်တာတေးကြပြီသုံးတော့ပြန်မရောက်ကြသေးဘူးသုံးရောက်ရင်လည်းကဲမဲ့ယူမဲ့ကြီးချာလို့မတွေ့တော့ဘူးသဘောပါဒါဖြင့်ဒကာဓမ္မတို့ယခုအချိန်ဟာနှစ်ထဲရောက်နေလို့သုံးမရောက်ခင်တမာရိဓိမဲ့ခင်လမ်းရှားပါတော့ဆိုတော့ဥစ္စာသတိပေးလိုက်ပါလေနှစ်ကသုံးမရောက်ခင်ဘယ်လမ်းရှားရမလဲသမားရိဒီမကန်လန်းကိုရှားပါတော့ဆိုတဲ့ဥစ္စာဘုန်းကြီးကလေးလေးနဲ့နဲ့မသိသေးတဲ့ပုဂ္ဂိုလ်လည်းသိအောင်အော်ဟုတ်သားပဲအို့ခုကဆရနာမှုသွားမှာပဲနာမှုကလည်းသေမှုသွားသေမှုကြရင်ခေါင်းပြောင်းရအောင်မယ်ပြောရပဲအဲ့ဒီအချိန်ကျမှပြန်မအောင်ဆင်ပါအောင်မယ်ဆိုတော့နောက်အလွန်ကြသွားလို့ရှင်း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 ကုန်ခဲ့ပြီလို့မှတ်လိုက်ပါတော့သဘောပါလားအဲ့ဒါကြောင့်ဘုန်းကြီးတို့ကဓမ္မရည်ဒီကားလို့ဆိုလို့ရှိရင်ဩအရှိပါခြေခြေကောင်းမှာစပါးလေးကပေါ်တဲ့အခါဓာတ်ရည်လိုရင်မထားပါနဲ့ဓာတ်ရည်လိုရင်မထားပါနဲ့စပောင်းပေါ်ရင်ကိုတင်နိုင်တယ်ကိုပြာရည်မရောက်နိုင်ဘူးလားအဲစပောင်းပေါ်လို့ရှိရင်ခြေခြေပါခြေလုံးစုံသေးတယ်ဟာစပောင်းမင်းနေကြတာဘယ်ဆိုပြီးကြတာခင်ဗျားတို့မျောလင်းကြကြတယ်ဒီမှာရှိခင်ဗျားတို့မျောလင်းကြကြတဏှာကမျောတာခန္ဓာကပြာရည်သွားတယ်မြော်နေကြတဲ့တဏှာကတော့ကိုပြစ်ရရမမြော်နေခန္ဓာကပဲသွားနေခန္ဓာကဗျာဒိသွားနေတယ်ဒါကြောင့်မြော်ပုံတရားရောက်ပုံကတဖုံပါလားမြော်ပုံကတရားရောက်တာကတဖုံဒါကိုစဉ်းစားဖို့အမှန်တန်ကောင်းတဲ့အချက်ပဲဆိုတာဆရာခွင့်ကြီးတရားမောမီ
သိနဲ့ထားဖို့ရလေးပြောပါတယ်ဒကာဓမ္မတွေကတော့ဥဇတာကောင်းတဲ့အာသက်40ကျော်မှဇတာကောင်းပြီးစိပလလာပါတယ်ဖွင့်ပြောလိမ့်မယ်ခင်ဗျားတို့ဖွင့်ပြောမဖြစ်ပြောဆိုတာကတော့ကျုပ်မှမဆိုနိုင်ဘူးခင်ဗျာဟောဒါတော့မဟုတ်ဘူးဆိုရတယ်နော်ခန္ဓာကိုယ်ကြီးကလူလားမလားရကလူလားမမြောက်တဲ့ခြေတော့ဖြင့်သွားလိမ့်မယ်မသွားဘူးလားသွားတယ်အေးရဆရာကဆရာဝိုင်းနဲ့စီတော့မသွားဘူးလားသွားမှာအဲ့တော့ခင်ဗျားတို့ကံကြတာကောင်းမကောင်းသဘာပေါ်လို့မွေပေါ်မပေါ်တော့ဘုန်းကြီးများမပြောတတ်ဘူးခန္ဓာကိုယ်အသွားဖန်တာကတော့ပြင်ဇရာကဗျာဒိသွားတာတော့တဏှာရဲ့တစ္ဆက်ကမှနောက်မဆုတ်ပါဘူးဆုတ်သေးရဲ့အဲ့ဒါရဲ့ညာနဲ့စီတော့မှဩတို့မျက်လုံးပိတ်ပြီးတဏှာကတကယ်သွားနေတဲ့စီတော့မပြောဘဲနဲ့မရပါကြီးအရလို့ပြောနေတာအော်ရန်သူပြောကဝင်းနေပါဘောလားလို့တွေးဖို့သိကောင်းမကောင်းဘူးလားမနေ့ကလာကစားရပါလေကြားရတယ်ကိုလာကလေတွေးဖို့သာမျောနေတယ်ခန္ဓာကိုယ်ကြီးပဲသွားနေတယ်လို့မသိဘူးသွားတာကမှန်မှန်းမဟုတ်လားဇရာကပဲသွားတယ်အင်းသူကတော့ပြန်အင်းလာကပဲတော့ကြားဘလောက်ပြည့်တယ်မပဲတော့ကြားလို့ရှင်ရှင်ပဲနေပြီလို့ရှင်ထိုင်စားတော့ကြအစရှိပြီနဲ့ကုန်တယ်လို့ပဲသူကလည်းတဏှာနဲ့မျောနေတာပဲရှိဒါပြန်သူမျောတာကဟုတ်မှမသေးကြဘူးတပည့်ကြခန္ဓာသွားတာကတော့အဲ့ဒီတော့တရားဓမ္မတို့သူစကားနားမထောင်ပဲနဲ့ဘုန်းကြီးတို့ဖရာခေါ်တဲ့ဉာဏ်စကားကိုနားထောင်ပါဘယ်စကားနားထောင်ရဉာဏ်စကားကိုနားထောင်ကြပါလို့လေးစားစွာနဲ့ပဲအမှားပြန်လိုက်ပါလေလေးစားစွာနဲ့အမှားပြန်လိုက်ပါလေဉာဏ်စကားနားထောင်ပါဆိုတဲ့ဥစ္စာသဘောပါကြဒါဖြင့်တပည့်တော်တို့ဗျာဒါကမိစ္ဆာရိဓိလမ်းကိုဖွေးကောင်းတတ်ပြီးဒီကလာဒီဘက်သွားရပါတယ်။သမာရိဓိလမ်းဆိုလို့ရှိရင်ဖြင့်ဘာကောင်းမှမတတ်ရဘဲနဲ့ဒီတခါအသေးဒုက္ခပြီးလို့ရှိရင်ဖြင့်အနေဒုက္ခအနေဒုက္ခသာရှိတော်တယ်ဆိုတာကတော့သမာရိဓိလမ်းမိစ္ဆာရိဓိလမ်းကတော့အသေးဒုက္ခလူသေးဒုက္ခပြီးတဲ့အခါဖွေးကောင်းတတ်တဲ့ဒုက္ခပြန်လဲ။ဒါကြည့်မလဲလား။အဲ့ဒီလိုလဲမာရီအချိုးကျမြင်ပြီးကြလာနေတော့တတ္တပတ္တဇာမသားထင်တဲ့ဖွားကြီးကလူကောင်းကခွေးကောင်းကိုတတ်ဥပရိနေရကြီးကလူကောင်းကနောက်ရှိဘုရုကောင်းကိုသွားဖြစ်မဖြစ်ဘူးလားအဲ့ဒါလေထောက်ကြည့်တော့ဩလမ်းခွဲမတွေ့တဲ့ပုဂ္ဂိုလ်ကြီးနားရင်ကဖြင့်ဒုက္ခပေါ်ဒုက္ခဖြစ်လာပဲသုတိဒုက္ခပြီးတော့ခွေးကောင်းတတ်တဲ့ဒုက္ခပြန်ဖြစ်သုတိတော်မှာလည်းဒုက္ခသစ္စာပဲဖွေးကောင်းတတ်ရတဲ့ဇာတိဟာရောအင်းဒုက္ခဘောပါရှင်းပါလားအရင်တော့ကလူကလူဆိုတဲ့ပြညာကလေးဒုက္ခကတင့်သေးဖွေးဆိုတဲ့ဒုက္ခကပိုပြီးဆိုးသွားမဆိုးဘူးလားအဲ့ဒါတွေထောက်ကြည့်တော့မှဩလမ်းခွဲမတွေ့တဲ့ပုဂ္ဂိုလ်ကြီးလမ်းရင်ဒီမိစ္ဆာရိတိလမ်းရင်ကပြင်ခေါင်းပြောင်းပြီးဒီကလာဒုက္ခရောက်တာပဲကိုဆိုတဲ့ဥစ္စာမှတ်ထားကြတယ်တဘောကြဒါတဲ့နေရာဓမ္မတို့လမ်းကွဲရဘယ်နေရာခွဲရမယ်ဆိုတာမှမသိတဲ့ပုဂ္ဂိုလ်သာယသမီးစီပွားရေးကြောင့်အချင်းကုန်ပြီးကြတာနေတဲ့ပုဂ္ဂိုလ်များဒကာကျော်ရတို့ဒကာတက်တို့လမ်းကွဲမသိတဲ့ပုဂ္ဂိုလ်မိစ္ဆာရိလမ်းကြီးဖိလိုက်နေတယ်လို့ဆိုလိုက်ပါတော့ဗျာတဘောကြခဲဒီတကားဖြင့်ပြင်ကြဆင်ညာပါဆိုတမရိတိလမ်းဘယ်ကနေခွဲမလို့ဆိုတော့ဇရာနဲ့ဗျာဒီမြောက်ကိုခွဲမှာဗျာပေါ်လာဘယ်နေခွဲကြမလဲဇရာတော့ကိုရောက်ပြီးကြတာနေကြပြီဗျာဒီမရောက်ခင်တကကျွဲတို့ကအစ်တို့ခွဲကြအောင်အခုဒီကဓမ္မတွေတရားနာလာတာကတော့ဗျာဒီသေးသေးချာချာမရောက်သေးလို့လာနေကြဇရာကတော့သိကြတယ်ဒါပြန်အခုချိန်ပါလိမ့်ဆိုတော့ခေါင်းမတက်ရတဲ့လမ်းကိုခေါင်းစသိင်းတဲ့လမ်းကိုဒကာဓမ္မတို့ဖွဲကြပါစို့ဆိုတဲ့အသေးပဲပြောဒါဖြင့်ဘယ်ကနေဘယ်ခွဲကြမယ်ဖြာရီမရောက်ခင်ဒကာကနေပြီးဖြာရီမရောက်ခင်လေဒကာကျွေရေးဘာလို့อ่ะအဲ့ဒီနေရာမှာတမာရိတိမကင်လန်းရှားပါတော့ရှင်းမလားတမာရိတိမကင်လန်းနှစ်နဲ့သုံးမရောက်ခင်နှစ်က3ရောင်တော့သွားမှာပဲသုံးရင်သွားများတော့လေမရောက်ခင်လေးခွဲပြန်နေတော့ခဲရတယ်အခုတရားဓမ္မတွေဟာသွားနေတာကတော့ဖြင့်အမှန်ပါပဲနှစ်က3ရောက်အောင်ခန္ဓာကြီးကဖြင့်ကြော့စည်းမပေးဘူးရှေ့တို့သွား
ဇာတိရောက်မဲ့သွားနေတယ်ဆိုတာသိကြပါဘူး။ဩော်ဒါဖြင့်တို့လမ်းဝဲဆရာရမှာဒီမရောက်ခင်လေးတူတောင်းတဲ့အချိန်နဲ့ခွဲရမှာပါလားဆိုတာပေါ်လာ။မရောက်ခင်တူတောင်းတဲ့အချိန်နဲ့မှာဘာလို့อ่ะခွဲရမယ်ဆိုတာသိကြပါလား။အဲ့ဒါသမင်းဆွဲစားနေဖို့အချိန်နဲ့မဟုတ်ပါဘူး။ပေါ်လာပြီဒီကလာကုံလေးရောင်းဝယ်နေဖို့အချိန်နဲ့မဟုတ်ပါဘူးဒီကြားမှာပဲခွဲပြအောင်ခွဲလိုက်ပါဆိုတာကိုဖြင့်အမြင့်ကျဲတဲ့ပုဂ္ဂိုလ်ကခေါင်းပြောင်းမှမတတ်နိုင်လို့ကိုကျိုးနဲ့ဒီမှာကယ်ဆယ်နိုင်ဖို့ရအချိန်နဲ့မမြင်လို့ဒီအချိန်လေးပဲကယ်လို့ဆယ်လို့ရတဲ့အချိန်ပဲဆိုတာဒကရမတွေကလေးစားစွာနဲ့မှတ်ရမယ်သဘောပါကြကောင်းပြီဒါဖြင့်ဘယ်နဲ့ပဲကြားခွဲရမယ်မရောက်ခင်တော့တခါသိမရောက်ခင်လို့တော့ခန္ဓာသွားနေတာကတော့အရောက်သွားနေအဲအရောက်သွားနေတာမရောက်ခင်လေးပေါ့ဗျာမရောက်ခင်လေးပဲခွဲရမယ်ဆိုတာပြင်တတ်ပါဗျာအဲ့ဒီဒါဖြင့်ဩဒုက္ခတရားနာလာတဲ့ဒကာရမတွေဆရာဘုန်းကြီးနဲ့ကြုံရဆုံးရတဲ့အားလုံးသောတရားနာသိတတ်တရားဩလမ်းခွဲဒီကခွဲရမှာလို့ဒီအချိန်မှာသာယသမီးရှိပါရဲ့ကိုဖိလိုက်နေလို့အချိန်မဟုတ်ဘူးဒီချိန်ကြီးကတော့ရှင်လမ်းခွဲပြီးသွားရမယ်ချိန်ရှိဆိုလို့ချင်းဖြင့်ကောင်းပြောင်းသွားလို့ချင်းဖြင့်လူကောင်းကခွေးကောင်းဖြစ်လို့ချင်းဖြင့်အင်းဖရားတွေ့လေဖရားတော်တက်ပြီးခွေးကပြင်းပြီးဆုံးအောင်ပဲကျင်းနေဆုံးအောင်ကောင်းပြောင်းပြီးရင်တတ်နိုင်မှာသူ့ဘဝလေးတဲ့သူမပြောဘူးအမိတနန္တနဲ့သမေဦးလိုက်ရှာရတာကိုအလွန်ရှင်းတတ်နေတယ်သံဃာရားတွေတွေ့တာဟောင်းနိုင်မယ်မဟုတ်ဘူးလားအဲ့တော့ဘုရားတရားသံဃာနဲ့ယံဖြစ်ရမယ်ဘုရားရောက်ပြီကဲတင်မဲ့ပုဂ္ဂိုလ်လာတိုင်းလာတိုင်းသူယံဖြစ်နိုင်မယ်အဲ့တော့ခေါင်းပြောင်းပြီးမှပြင်လို့မရဘူးဆိုတာကိုရှင်းတ်ပါဒါပြန်ဒကာရမတို့တိကသုံးမရောက်ခင်တမာရိဋ္ဌိလံပြောင်းပါခொနည်းကခေါင်းပြောင်းတဲ့လမ်းကမိစ္ဆာရိဋ္ဌိလံလို့မှတ်လိုက်တာကဲဒါကြောင့်ရှင်းတ်ပါခုချိန်ပါချိန်လုံးလို့မဲတဲ့အခါလမ်းပြောင်းဖို့အချိန်ပါခရားလို့ပြင်းနေဖက်ချက်ဖို့အချိန်ရောက်ခုချိန်ပါချိန်ပါလေးခေါင်းပြောင်းဖို့အချိန်ဖြင့်ဒီဒီချိန်မှာလမ်းပြောင်းဖို့အချိန်တော့သေချာရောက်ပြီမပြောင်းတော့ဘူးဆိုရင်ခေါင်းပြောင်းသွားတယ်သဘောကျအဲ့ဒါခင်ဗျားတို့ကတော့ပြောလိုက်ဩတပည့်တွေကလသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ပြည့်စည်ကလည်းအခြေတည်ထားတာနဲ့မလွယ်ဘူးဗျာမလွယ်ရင်ခွေးကောင်းတော့ပြောင်းတပည့်မလွယ်ရင်ပါတဲ့ခွေးကောင်းပြောင်းကဲမဲ့လူယူမဲ့လူလာရင်ရန်ဖြစ်ဒီတိုင်းမနေဘူးလေအဲ့ဒါကိုကိုကိုခုကဆွေးရင်ပြီးဒီကလာလမ်းခွဲရှာလို့ရှိရင်လူလိမ်မှာပေါ်တကကျွဲတို့တကသစ်တို့နော်ဒီချိန်မှာလမ်းကောင်းမရှာတော့ပါဘူးလမ်းခွဲမရှာတော့ပါဘူးဆိုရင်ဖြင့်ခင်ဗျားတို့ဘယ်တရားနဲ့သင်္ဃာကဲမဲ့လူယူမဲ့လာတိုင်းခင်ဗျားတို့ရံသူဖြစ်တော့မှာဖြစ်ပေဘူးလားဖြစ်မှာကျင်းတ်ပါလားဒါဖြင့်ဒကာရမတို့ဖွဲလို့ယူပြကြပါစေခင်ဗျားဒါဖြင့်ဒီကနေ့ဒီကာလဒကာရမတွေခေါင်းမပြောင်းရတဲ့လမ်းကိုပဲဘုန်းကြီးတို့ပြပါတော့မယ်နော်ခေါင်းမပြောင်းတဲ့ဤလိုပဲပြရတော့မယ်ဆိုတော့ခင်ဗျားတို့ဒါနာသီလရှိပါတယ်တကားကြွေရနော်အာဒါနာပေးလို့ရရှိရင်လည်းကောင်းကောင်းတော့လွတ်ကောင်းပါရဲ့သီလဆောက်တည်ပြီးကြတာနေပြန်ရင်လည်းကောင်းကောင်းတော့လွတ်ကောင်းပါရဲ့ဆိုတော့ဘုရားကဟောပြန်အဲ့ဒါကနိမ့်မတရားမဟုတ်ဘူးကွာနိမ့်မတရားဆိုတာကဒီလိုမဟုတ်ဘူးနိမ့်မတရားဆိုတာကဒကာရမတို့မြဲတရားမမြဲတဲ့တရားလောကကြီးတိုင်းကုသိုလ်တွေကလည်းရှိသေးတယ်ကုသိုလ်ကမြဲတဲ့ကုသိုလ်မမြဲတဲ့ကုသိုလ်ရှိသေးတယ်။သဘောကျ။ကုသိုလ်မှလည်းတချို့ကုသိုလ်တွေများကြီးနဲ့တခါတည်းဥပရိမေဘုရားကြီးများအတ္တရိသဒါနဆိုတဲ့ကုသိုလ်တွေမှရှိလိုက်တဲ့ဖြစ်ဖြစ်တိုင်းပြည်တိုင်းပြည်လုံးနဲ့သူတို့ရှင်မြင်းနဲ့ပြိုင်ပြီးယူတာသူတွေဥပရိမေဘုရားကြီးများသူတို့ကပဲနိုင်တာပဲ။သို့တော့ခေါင်းကြောင်းမလွတ်တဲ့တွေ့အဝိစိကြသွားတယ်ကောင်းကောင်းကဒါပြည့်သူမမြဲသေးလို့ပေါ့သဘောကျဒါဖြင့်ကုသိုလ်မှာလည်းမြဲတဲ့ကုသိုလ်မမြဲတဲ့ကုသိုလ်ရှိသေးတယ်ဆိုတာလည်းရှင်းရဖို့ကောင်းပါလားအဲ့တော့ဓမ္မသင်္ဍီပါဠိတော်သွားကြည့်လိုက်တာပေါ့ဇ
ဓမ္မတန်ခါးလေးပါဠိတော်သွားကြည့်လိုက်တော့ပါမတ္တနိဒာဓမ္မမဖောက်ပြန်တော့ဆိုငဲကုန်တော့သဘောကျ။အော်မဖောက်ပြန်တော့ဖြင့်ငဲတဲ့တရားဖောက်ပြန်ပြီးကြတာနေတဲ့တရားနှမျိုးရှိသေးတယ်ကို။ကုသိုလ်ကလည်းနှမျိုးရှိတယ်။မဖောက်မပြန်ပဲနဲ့ငဲတဲ့ကုသိုလ်ကတစ်မျိုး။ဖောက်ပြန်ပြီးကြတာမငဲတဲ့ကုသိုလ်ကအဲဒီရင်ဒါနသီလတွေကတေကံကြီးမှာသားဆွဲသမီးဆွဲပြည့်စည်ဆွဲသွားတော့ဘုဒ္ဓနာသီလကနောက်မှချူပေးရမယ်သားဆွဲသမီးတွေကခွေးဖြစ်မှာကတော့တယ်ပါဘုရားတပည့်ကြအင်းဒါကမမြင်သေးဘူးလို့ပြောရမယ်မက်ဆက်အောင်လှုပ်ထိုင်မြဲကြတယ်တပည့်ကြမက်ဆက်အောင်လို့မြဲမယ်ဆိုတာသိကြကြဒါဖြင့်တို့ကလည်းသွားနေရတာကလည်းဥရကတေရသွားကြောင်းရမယ်လောက်ကလည်းအတော်များများကြောင်းရမယ်။ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ကြီးကအဲ့ရဆရာကစီသူအမြဲတမ်းကြည့်ပြီးဒီကလာနေတဲ့အတွက်မြဲတဲ့ကုသိုလ်ကိုမြန်မြန်လုပ်ရမယ်ဆိုတဲ့ဥစ္စာတစ်ဖြစ်ချက်မှတ်ရတယ်။တပည့်ကြမြဲတဲ့ကုသိုလ်ကိုရေးစကြည့်ကိုပဲလျှောက်လို့ဒါနသီလတွေလည်းလောက်တာပေါ့ဆိုတော့မြဲတဲ့ကုသိုလ်လည်းမချောနဲ့။တပည့်ကြဒါနသီလတွေမလောက်တော့မဆုံးဘူးလောက်ပါဆိုတော့မြဲတဲ့ကုသိုလ်စိတ်ချရတာကိုလည်းကိုယ်ပိုင်ရအောင်လုပ်ထားလိုက်ပါကျင့်နပ်ပလားကောင်းနေတယ်မြဲတဲ့ကုသိုလ်ဆိုတော့ခမားတို့ဖခါကပြိဋိဘံစံဃာနီးဟောခဲ့ပြိဋိဘံစံဃာနီးမှာဟောခဲ့ပါတယ်ဒကာဓမ္မတို့ဓမ္မဗရမှာလည်းလာပါတယ်တန်ရုံမှာလည်းလာပါတယ်ဓမ္မဗရမှာလာတာကအနန္ဒာတဲ့မင်းတွေကလို့ဆိုရင်ဖြင့်ဒကာတွေလည်းရှိတယ်ဓမ္မတွေလည်းရှိပါတယ်မင်းမှာဘိက္ခုနီးမိမတွေလည်းရှိပါတယ်ဘိက္ခုယောက်ျားတွေလည်းရှိပါတယ်ကွာအဲ့ဒီတော့အဲ့ဒီပုဂ္ဂိုလ်တွေကိုငါအာဓမ္မနုဓမ္မပရိပတ်နဲ့ပူဇော်လို့ရှိရင်ဖြင့်ငါဒီအမောမြတ်ဆုံးလက်ခံတဲ့တရားပဲသဘောကျလားဓမ္မနုဓမ္မပရိပတ်ကြီးဖြစ်တဲ့အကျင့်နဲ့ပူဇော်တာဟာငါဒီပရမယပူဇာရလေငါသေချာဟောပါလေပရမယလွန်မြတ်သောပူဇာရပူဇော်ခြင်းနဲ့ပူဇေတိနာမပူဇော်သည်မည်အဲ့ဒါသမတ္တဏိပါပဲဥပဒနာညာမဉ္ဉဏ်တင်တဲ့ပူဇော်တာဟာငါကြိုက်ဆုံးပဲသဘောကျလားဥပဒနာညာမဉ္ဉဏ်နဲ့ပူဇော်တာကဖြင့်ဘာကြောင့်သူကြိုက်ပါလိမ့်မလဲဆိုတာမေးလိုက်တော့ခေါင်းကခေါင်းကြောင်းအလိုလွတ်သွားသမတ္တနေကြဓမ္မဆိုမဖောက်ပြန်ပဲနဲ့မြဲသွားမှာပါ။ရှင်းမလား။အဲ့ဒီတော့ကိုဒါနတရားတွေလုံးဝပေါ်ဗျာ။ဒီဟာလက်မတော့နဲ့။ဒါနာလည်းသူ့သွန်းလိုက်ရတာပဲ။သီလလည်းသူ့သွန်းလိုက်။ဟန်သူ့ဟာသူ့သီလလုပ်လိုက်ရော။ရတာပဲတဲ့ဒါနစေနာပါလေစေနာပါလို့ရှင်၎င်းစေနာကိုပဲအဲယူပပင်စေနာလေးသရပင်စေနာလေးဣတိသာဓနာဘိယမနာဘိတိဆိုသောကြောင့်သီလရနာကိုပဲဖြစ်တဲ့ရှိရင်ဓမ္မနိပါဒနာဖြစ်တယ်။သီလမှာလာတယ်ခင်ဗျားတို့ဗာဏိဘာရရှင်းရှောင်းအရိဏရဏရှင်းရှောင်းနဲ့ရှင်းရှောင်းလို့တဲ့စေတနာတွေကိုပဲခင်ဗျားတို့ဖြစ်တဲ့ရှိလိုက်တယ်သီလလည်းဖြစ်သွားတာပဲ။အဲဥပါဒနာရောဒီလိုနေရာတိုင်းလိုက်လိုက်ပါဒါနလုပ်လေဥပါဒနာလိုက်ပါ။သီလဆောက်ကြည့်လေ။အဲသီလဥပါဒနာလုပ်လေလုပ်ပေါ့ဗျာ။ရမလားအဲ့ဒါပါဠိတော်တွေမှာအဆုံးရှိပြီးဒီကကနေတဲ့အတွက်ဘုန်းကြီးတရားဓမ္မတွေကအင်းဒါနလုပ်လို့ဥပဒနာလိုက်ရတယ်ဖေးသီလဆောက်ကြည့်တော့လိုက်ရမှာသူမလိုက်လို့ရှိရင်တော့ဖြင့်ဒါမဟုတ်သေးဘူးပေါ့ဗျာဂိုင်းဒါဖြင့်တရားဓမ္မတို့အိုနဲ့သေးချလမ်းခွဲပါတော့မယ်ဆိုတော့ရှင်အနန္ဒဘုရားကမင်းကွာတဲ့ဓမ္မတွေလည်းရှိဒကာတွေလည်းရှိညမင်းမရမ်းရောက်ကြတယ်လေရှိတဲ့ပုဂ္ဂိုလ်များဓမ္မနုဓမ္မပရိပတ်တိအကျင့်ရှင်းပါစေအဲ့ဒါငါဘုရားပူလွန်စွာပူဇော်တဲ့အလုပ်ပဲကွာဘယ်နဲ့ကြောင့်ငါဘုရားဒီလိုဟောရကြုံဆိုတော့ခေါင်းမပြောင်းရဘူးဟိရှင်းပြီလားဘယ်လိုပါလဲခေါင်းမပြောင်းရဘူးတခါကျခေါင်းကြီးများပြောင်းမြင်သေးလားကျွဲကြီးများဖြင့်ခပ်ဘူးလားလူကောင်းကနေဂျူကားကြီးဖြစ်ရမယ်ဆိုလွယ်ပါမလွယ်ဘူးရှင်များပြရမယ်ဆိုတကတဲ့ကောင်းနိုင်ပြန်မြင်လေရအမနာယုဆိုးကြည့်တံပြီးကြတာမက်ဖို့နဲ့ဝေးလို့တိရစ္ဆာန်လို့ဘုရားကဟောထားတယ်သူပါဠိကိုကလည်းမက်ဖို့မှာဝေးတာတိရစ္ဆာန်လို့ဆိုထားတာလေအဲ့ဒါကြောင့်ခေါင်းမပြောင်းပဲနဲ့တရားဓမ္မတို့လမ်းခွဲချဖို့အချိန်ရောက်ပြီသဘောပါရဲ့ဒ
ဒါဖြင့်ဓမ္မနုဓမ္မပရိပတ်တိအလုပ်လုပ်ပါရှင်းမလားဘာလုပ်လို့ရမလဲဩတော်တော်ရေးကြည့်ပါလားသုဒ္ဓတကကျွဲတို့တကပြစ်တို့လေးစားစွာနဲ့မှတ်လိုက်ချမ်းပါဓမ္မနုဓမ္မပရိပတ်တိအလုပ်ကိုလုပ်ပါသဘောကျပြီနော်ကောင်းပြီဒါဖြင့်ဓမ္မနုဓမ္မပရိပတ်တိအလုပ်ကိုဘုရားဓမ္မတွေရှင်းရှင်းလင်းလင်းပြတော့မယ်ရှင်ရှင်ပြတော့ပဲဆိုတော့ဘုရားသခင်ကိုရမကြီးကလည်းတဲ့မင်းတို့ကိုရှင်းရှင်းလင်းလင်းပြတော့မယ်ဆိုလို့ရှိရင်ယုံကြည်လောက်စွာလေးတော့ငါထောက်ခံရပေးပါဦးမယ်ဆိုပြီးပေးပြန်တဲ့ဓမ္မနုဓမ္မပရိပတ်တိအလုပ်ကိုလုပ်ခြင်းဒီဘုရားကိုအမျက်ဆုံးပူဇော်ခြင်းပဲဓမ္မနုဓမ္မပရိပတ်တိအလုပ်ကိုလုပ်ခြင်းဒီအမျက်ဆုံးပူဇော်ခြင်းဘာကြောင့်အမြတ်ဆုံးကုသိုလ်ကျမ်းတော့ငါဘုရားဟောရတော့လို့မေးထုတ်တဲ့အခါကျတော့ငါဘုရားကြီးအသင့်အသင့်ကြံခြင်းအသင့်အသင့်အားထုတ်ခြင်းယောနိတော်မန္တိကာရယောနိတော်သမဗရံဆိုတဲ့အသင့်ကြံအသင့်အားထုတ်လို့ငါဘုရားအတုမရှိတဲ့ဘုရားဖြစ်သူရောက်လာခဲ့တယ်ကွာနှလုံးသွင်းအမှန်ကြံပြီးယောနိတော်ဆိုရက်နှလုံးသွင်းကလည်းအသင့်အသင့်ကြံပြီးဒီကလားအသင့်အသင့်အထုတ်တာနဲ့သင်မှန်တဲ့အကြံစီချောင်းမှန်တဲ့အကြံစီချောင်းမှန်တဲ့အထုတ်မှုပေါ့ဗျာနှလုံးသွင်းအကြံလည်းကောင်းရမယ်နှလုံးသွင်းအထုတ်မှုလည်းအဲ့ဒီကဲတော့တဲ့အသင့်ကြံမှုအသင့်အထုတ်မှုကိုအထုတ်တဲ့အတွက်ငါအတုမရှိတော့ဖရာဖြစ်သူငါရောက်လာခဲ့တယ်မင်းတို့ကိုယ်တိုင်ငါတိုက်တွန်းပါလေကွာတဲ့အသင့်အသင့်ကြံမှုနဲ့အသင့်အသင့်အားထုတ်မှုမင်းတို့ဖြစ်အောင်နေကြစမ်းပါလို့သိချာဟောပြန်တပည့်ကြဒါဖြင့်ဒကာဓမ္မတို့ပူဇော်ရတဲ့ဓမ္မအနိဒုမပိပတ်နဲ့ပူဇော်လို့လည်းဟောခဲ့ပြန်တယ်အသင့်အသင့်ကြံပြီးဒီကာလအသင့်အသင့်ဆိုတာမှန်ကန်တာပေါ့ဗျာယောနိတော်မန္တိကယောနိတော်မန္တိကရနဲ့ကြံပြီးဒီကာလယောနိတော်မန္တိကာရရှိတဲ့အလုတ်သမဗရံအလုတ်ကိုလှုပ်လိုက်မယ်ဆိုလို့ရှိရင်ငါဖရာဖြစ်တော့သူမရှိတဲ့ဖရာဖြစ်တော့သိချာရောက်ခဲ့ပါလေကွာတဲ့မင်းတို့ကလည်းငါတိုက်တွန်းလို့တာကဒီအကြံကောင်းအထုတ်ကောင်းတစ်ခုလည်းပဲမင်းတို့ကြိုးစားပါလို့ဆိုတာငါလေးစွာစွာနဲ့ပဲမင်းတို့ထုံးမှာပါဒီလိုလဲဟောပြန်တော့ဓမ္မတို့ဓမ္မတို့ဓမ္မပฏิပတ်တိအလုတ်ဟာတကယ်ကျွယ်တော်ရေးကြည့်မကြည့်ဘူးလားရေးကြည့်တော့ဒကာဓမ္မတွေနားကြည့်နေထောင်မှပဲဒီလောက်ဟာပေါ်ပေါ်လွင်လွင်နဲ့အလုပ်လဲလုပ်တတ်သွားမယ်အမှန်ကိုလဲရောက်သွားမယ်ခေါင်းပြောင်းတဲ့ဆက်ကိုလဲသိမ့်တော့မယ်တပည့်ကြဒါဖြင့်ဘာမှပူစရာမရှိဘူးတတ်တော်ပြီးဒကာရှင်းဖို့ဟာတော့ကိုတိုက်တွန်းထားပါပြီခိုင်းကြဖြင့်ဒကာဓမ္မတို့ဓမ္မနုဓမ္မပฏิပတ်တိပဲပြောပါတော့မယ်နော်ဓမ္မနုဓမ္မပฏิပတ်တိကိုသေချာပြောရတော့မယ်လို့ဆိုတော့ဒကာဓမ္မတို့ဓမ္မလည်းသိမှာအနုဓမ္မဆိုတဲ့ဓမ္မကခြေပိုင်းမှာရှိတဲ့ကဓမ္မအဲ့ဒီဓမ္မနဲ့အနုဓမ္မဆိုတာကလျော်လို့အောင်နော်ဓမ္မဒီကပါအနုဓမ္မဒီဓမ္မနဲ့ဒီဓမ္မလျော်တဲ့အချင်းဒီဓမ္မတဏ္ဍမဓမ္မနဲ့ဟုတ်လားကြည့်တဲ့ညာနဲ့လျော်အောင်အဲ့ဒီအချင်းကျက်မှတာလည်းနဲ့မင်းတို့နေရာချက်တဏ္ဍဘကဓမ္မနော်နဲ့ဏ္ဍဘကအနုဓမ္မလျော်တဲ့ဓမ္မလျော်ချင်းလျော်အောင်ချင်းဒီဓမ္မကိုလျော်အောင်ချင်းတဏ္ဍဘဓမ္မကိုနဲ့ဏ္ဍဘနဲ့လျော်ရသဘောကျလားတဏ္ဍဘဓမ္မကိုလျော်အောင်ချင်းဘာကြတဏ္ဍမဓမ္မကိုမဏ္ဍမ္ပနဲ့လျော်ခြင်းဒကာကျွေသဘောပါတဏ္ဍမ္ပဓမ္မကိုအဲလျော်ခြင်းဆိုတဲ့ဥစ္စာအမှန်အရေးကြီးပါတယ်အဲ့ဒီကဲအမှန်အရေးကြီးနေတော့ဘုန်းကြီးတို့ဒကာဓမ္မတွေကဩဒါတရားသားပါကလားဒီကနေမဟုတ်မီခွဲရတာအနာမရောက်မီခွဲရမှာဒီကျင့်ပါလားသဘောကျအနာမရောက်မီခွဲရမှာကရှင်ပါပါ။ဟဲ့ဓမ္မနုဓမ္မပฏิပတ်တိအလုံးရှင်းမလားဘယ်လောက်ပါလဲမလားအဲမြန်မာလိုပြန်လိုက်တော့ဒီဓမ္မနဲ့ဒီဓမ္မလျော်ခြင်းပြီးတာဒါဖြင့်ခန္ဓာနဲ့ဉာဏ်နဲ့လျော်ပါရှင်ပါပါ။ရ
ရှင်းလေဘူးလားခန္ဓာနဲ့ခန္ဓာနဲ့ညာနဲ့လျော်ပါစီသဘောပါကြခန္ဓာနဲ့ခန္ဓာနဲ့ညာနဲ့လျော်ရှင်းလိုက်သံပါဆိုတော့ခန္ဓာကဒကာဓမ္မတို့ခန္ဓာကအိုက်တယ်အခုလိုဒီဟိုဘက်ကထိုးနေတဲ့အခါနော်ခန္ဓာကအိုက်တော့ခန္ဓာထဲမှာဒုက္ခဝေဒနာပေါ်ဩငါနဲ့အိုက်လိုက်တာဆိုတော့မလျော်ဘူးမလျော်ဘူးတဲ့ဒုက္ခဝေဒနာပေါ်တာကငါဖြစ်နေပြီလျော်ပါရဲ့ဩဒါဒုက္ခဝေဒနာလေးပေါ်နေတယ်ဩဒုက္ခဝေဒနာလေးထုတ်နေတယ်ဆိုရင်လျော်တယ်ငါအိုက်တယ်ဆိုရင်သဘောပါဩဒါဖြင့်ဒကာဓမ္မတွေနေရင်သုံးသပ်ပြီးဒကာကနေကနေနေရနေတာငါအေးတယ်ဟိုနေရနေတာငါဖူးတယ်ဆိုတော့ဝေဒနာကိုပဲငါရွှဲဆွဲပြီးဒီကလာနေကြတော့ဝေဒနာကငါဖြစ်တော့ဒကာဓမ္မတို့မခက်လားဝေဒနာကတခြားငါကတခြားသိတော့မနေဘူးလားတနည်းအားဖြင့်လဲဝေဒနာငါပဲဆိုတော့တကယ်တည်းကြီးဖြစ်မနေဘူးလားအဲ့ဒါကြောင့်အိုက်တယ်ဆိုလို့ရှိရင်အိုက်တဲ့နေရာနေသနေနေပြီးဒီကလာအိုက်တဲ့နေရာလေးညံဆိုင်ပြီးဒီကလာအလွန်ဆုံးပူတဲ့နေရာအလွန်ဆုံးအိုက်တဲ့နေရာကိုယ်ပေါ်မှာပေါ်တဲ့နေရာဒကာကျွေးညံဆိုင်လိုက်ဒါကြက်ညံဆိုင်လိုက်နော်ညံဆိုင်လိုက်တော့ဒါဒီကာယံသပရိစ္ဆဖုဒ္ဓဘေသဝိကာယဝိညာဏဆိုတဲ့ဒုက္ခတောက်ကာဝိညာဉ်ဒုက္ခဝိညာဏပေါ်တာမပေါ်ဘူးလားအဲ့ဒီကဲတော့ပေါ်တာလေးကိုဒီကနေပြီးကြတာဩဒါဒုက္ခပေါ်တယ်နောက်ဒီဒုက္ခလေးပြတ်သွားပြန်တော့ဒုက္ခပြတ်တယ်သဘောကျဒုက္ခပေါ်ရင်ဒုက္ခပေါ်ရဲ့ဒုက္ခပြည့်တယ်ဆိုရင်ရှေ့မှာတဲ့ခန္ဓာကိုယ်ပေါ်မှာကဒုက္ခပဲပေါ်တယ်ပြည့်တာကလည်းဘယ်သူပြည့်တာငါပါလေဒုက္ခပေါ်ရဲ့ဒုက္ခပြည့်တာကိုဩနောက်ကနေပြီးအနုပရိပတ်တိကဒုက္ခပေါ်ရဲ့ဒုက္ခပြည့်တယ်လို့ညာမှသိတယ်သဘောကျဒုက္ခပေါ်ရဲ့ဒုက္ခပြည့်တယ်လို့ဘယ်သူကသိရအဲ့ဒီညာမှသိတော့ဒါအနုပရိပတ်တိဖြစ်သွားတယ်ဒါနဲ့ဆွေရော်တဲ့အသိဉာဏ်အကျင့်ဖြစ်သွားတယ်။ဒီကဒုက္ခပေါ်ရေဒုက္ခဖြစ်တယ်။ဒီကဉာဏ်ကကြည့်လိုက်တော့ဩဒုက္ခပေါ်ရေဒုက္ခဖြစ်ပြီလို့ပဲသိ။ဒါပြန်ဒီရှိနဲ့ဒီသိသွားခိုက်။အရှိနဲ့အရှိနဲ့အသိနဲ့ခိုက်တော့ဓမ္မအနုပရိပတ်တိ။သဘောကျ။ဒီကဓမ္မနော်။ဒီကပါပါလေ။အနုပရိပတ်တိဆွေရော်တဲ့အကျင့်။မဆွေရော်ဘူးလား။ဒီကပြတဲ့ကဒုက္ခပေါ်ရင်ဒုက္ခပြတယ်သိတဲ့ဉာဏ်ကလည်းဒုက္ခပေါ်ရင်ဒုက္ခပြတယ်လို့သိဩဒါပြန်အရှိနဲ့အသိဟာသိကြိုက်တယ်သဘောကျဘာနဲ့ပါကြိုက်ပါလဲအရှိနဲ့အသိနဲ့ကြိုက်တာဒီဆိုတော့ဩဒီဓမ္မနဲ့ဒီဓမ္မတည်ပြီးဖတ်မိပါလားဒီဓမ္မတိဏ္ဏမဓမ္မနဲ့နိဏ္ဏမဓမ္မအတော်ဖတ်မိဒါကြောင့်ဖတ်မိလားသမီးတော်ဒီကျင့်ဟာအကျင့်မှန်ဆုံးမလားအကျင့်မှားဆုံးအကျင့်မှန်ပဲတဲ့ဒကာရမတို့သိကြကြဒါကိုပေါ်မှာပူတယ်ဆိုတာလေးကဘာဝေဒနာတဲ့အဲဒီနေ့ဝေဒနာစဟောနေတယ်ပေါ့ဗျာအဲ့ဒါဒီဝေဒနာလေးကိုညာနေတဲ့ဖြတ်ဆိုနောက်ကနေညာနေတဲ့ဆရာဘုန်းကြီးကဒုက္ခဝေဒနာဝိရိယမနောဒုက္ခဝေဒနာဝိရိယမိတိပဇာနာတိလို့ဘုရားကဟောတာနဲ့သတိအောင်လို့အောင်မယ်ဆိုတဲ့နဲ့သိလိုက်တဲ့အခါကျတော့ဩဒုက္ခဝေဒနာလေးပေါ်ပြီဒုက္ခဝေဒနာလေးပြတ်သွားတယ်လို့ဒီကနေ့လျော်အောင်သိလိုက်တာပေါ့လျော်အောင်သိလိုက်တဲ့အခါကျတော့ရှင်းချင်းဒီကဓမ္မအနုပရိပတ်တိသွားဖြစ်သဘောကျရှင်းပိုင်းကပါပါလိမ့်ဒီနောက်ကအနုပရိပတ်တိလျော်တဲ့အကျင့်အနုကလျော်တာပရိပတ်တိကအကျင့်သဘောကျလျော်တဲ့အကျင့်မဖြစ်လားဒါဖြင့်ဘုရားသခင်ကိုခင်ဗျားတို့ပူဇော်နေတယ်ငါဓမ္မလူဓမ္မပရိပတ်တိကိုကျင့်နေတဲ့ပုဂ္ဂိုလ်ဟာအများဆုံးနဲ့ပူဇော်နေတာသဘောကျဓမ္မအနုပရိပတ်တိကနေတဲ့ပုဂ္ဂိုလ်ဟာဗါတဲ့အများဆုံးနဲ့ပူဇော်တာပဲဟေးဆိုတာကကျွေးကောင်းကောင်းရှင်းနပ်ပါဒါဖြင့်ဒီကဒုက္ခဝေဒနာကကိုယ်ပေါ်မှာဖြစ်ပြဲဝိနည်းကညာကလည်းဩဒုက္ခဝေဒနာလေးဖြစ်ပြီးပြတ်သွားပြီလို့သိတယ်သိလိုက်တော့ဒီဓမ္မနဲ့ဒီအနုဒီအနုပရိပတ်တိညာဘယ်နဲ့လဲကြာမလျော်ဘူးလားတစ်ခါသေးတော့မကြာဘူးအင်းတစ်ခါသေးကြာတဲ့ခါကြာတော့ဒကာဓမ္မတို့နေရကြာလိုက်တာတဲ့နေရကြာလိုက်တာ
အမြတ်ဆုံးတဲ့ပူဇော်တာဒီလိုဘုရားကိုအမြတ်ဆုံးတဲ့ပူဇော်တာဒီလိုပဲဆိုတာကျင်တတ်ဗလားကောင်းပြီဒီလိုနဲ့ကျင်တတ်တော့ဘုရားကဘယ်နဲ့ကြောင့်ဒီလိုကိုအပူဇော်ရကအပူဇော်ရမှာပရမယပူဇာယပရမယလွန်ကဲသောပူဇာယပူဇော်ခြင်းဖြင့်ပူဇာနာမပူဇော်သည်မြည်ဤဆိုတာပူဇေသည်နာမပူဇော်သည်မြည်ဤဆိုတာဘယ်နဲ့ကြောင့်ဟောပါလိမ့်မလို့ဆိုတာဘုန်းကြီးကပဲအဓိပ္ပာယ်ကျင့်ပေးပါပြန်ပေးပါမယ်ဒကာဓမ္မတွေဘာမှမပူပါနဲ့ဒီပေါ်မှာဒုက္ခဝေနာပေါ်တယ်လို့ဆိုတော့ဒကာဓမ္မတို့ဒီအနုပฏิပတ်တိမလိုက်လိုက်လို့ဖြည့်ရဘာဖြစ်မလဲလို့မေးဖို့မလိုဘူးလားလို့တော့ဒုက္ခဝေနာဒီမှာပေါ်တယ်ဒီကဒကာဓမ္မတွေကဩငါခဲ့ရလိမ့်ခြင်းဟောဒိဋ္ဌိကလားဒိဋ္ဌိတဏမလားဘူးလားဒိဋ္ဌိတဏလားလို့ဖြင့်တဏစစ်ဆရာဥပါဒဥပါရဏသစ္စာကမ္မဘဝမလားဘူးကဲကံကုန်ကြဆိုတော့ဟောဒီဖွေးကောင်းမှာပေါ့ကံကုန်ကသေရသေတော့ဇာတိလားဖွေးကောင်းမလားဘူးဩဒါဖြင့်သူ့ကိုဓမ္မနုဓမ္မပฏิပတ်တိနဲ့မပူဇော်လိုက်တဲ့အတွက်ရုပ်တို့ကိုယ်ပိုင်တို့ကိုမလုပ်လိုက်တဲ့အတွက်ဖွေးကောင်းဖြစ်ရရှင်းမလားပရိစ္ဆေသမုပ္ပါဒီတိုင်းဆွတ်မလားဘူးလားအမတန်ကြောက်เสียမကောင်းဘူးလားအဲ့ဒါကြောင့်ခမည်းတော်ဩဒီကိုယ့်အိမ်ကိုရမှာခွေးလေးတွေကတခါကျွဲတဲ့အိမ်မှာလည်းခွေးရမွေးတတ်ပါလေနော်။ဟောတခြားမှာပဲသူတို့ကိုယ်ဝန်ဆောင်ပြီးကိုယ့်အိမ်နဲ့လာမွေးတာဒီလိုတခုအမြင်တော့မရှိပဲဘူး။ဟောဒါတွေပါလေပါလေမလို့ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေသံဃာကအမျိုးမျိုးသူသားဆွဲသူသမီးဆွဲလို့ဒီကိုဝန်မွေးရမှာရှင်နဲ့နဲ့တို့လို့ကိုမရဘူး။ရပါ။အဲ့ဒါအမိဇရဝံဖဇရဝံသားဇရကောင်သမီးဇရကောင်တယောက်ယောက်ထဲကတော့ဖြင့်ဒါဂျင်းဆွဲသွားတဲ့ပုဂ္ဂိုလ်ဤဖြစ်ပြီပဲဆိုတာမှတ်ပြီ။ဒီကံတဘာမကြက်မိပါလေညာ။ဓမ္မာလူဓမ္မပฏิပတ်တိလမ်းကွဲကိုမလိုက်မိတဲ့အတွက်တခါကျွေးကိုကျုံးနေဆိုတာ။သဘောကျ။ဓမ္မာလူဓမ္မပฏิပတ်တိအလုံးမလုံးမိလို့ခွေးကောင်းတတ်။ဒါကြောင့်ဘုန်းကြီးခဏခဏပြောတဲ့ဒကာဓမ္မတို့တော်ရရဘုန်းကြီးမြေတဲ့ကလေး40ရှေ့မှာကလေး40တောင်ရှိတယ်လို့ပြောဘူး။ဘုရားဆောင်းဆောင်းမလာမှုဘုရားနဲ့ထက်ကသေတော့ဒီတိရှိဆွဲသားဆွဲနဲ့သူပ္ပဆရသားလေးတယောက်ရှိတယ်လူကျော်လေး။အဲ့ဒါလေအမွေပေးပြီးဒကာလာထားခဲ့တာသူပ္ပစီစိတ်မချပဲနဲ့သေသွားလို့သေတော့ဒီမှကိုခွေးခွေး။သဘောကျ။ဒကာကျော်လုံလောက်ပါလား။အဲ့ဒါဘုန်းကြီးတွေကဓမ္မတွေဘာမကျင့်မိလို့ဒီသုဘကြီးခွေးပြပတိတောရိယဘုံနာခွေးပြပါလိမ့်မလဲဆိုတာကရင်းနေတယ်။ဘာကြောင့်ပါလဲ။ဓမ္မနုဓမ္မပฏิပတ်တိမကျင့်မိ။ခိုင်းတာဖြင့်ဟောဒီခြေဘင်းက၄ခုကဓမ္မနုဓမ္မပฏิပတ်ဟောဒီဓမ္မကဒုက္ခဝေဒနာကဖြစ်ပြီးဒီကာလခန္ဓာကိုယ်ပေါ်ပြတ်သွားတယ်ဆိုတော့ဖြစ်ပြီးပြတ်သွားပါလားလို့ခင်ဗျားတို့ကအကျင့်နဲ့သိဘူးလား။သိလို့ရှိရင်ဒီဒိဋ္ဌိလာပါ။ဒီဒိဋ္ဌိကနာမလာလို့ရှိရင်ဒိဋ္ဌိကနာနဲ့တွဲရဲ့နော်လောဘသာတံဒိဋ္ဌိကသံယုတ်တံဘုအဲ့ဒါတဏှာလာမလာရင်ဥပါဒံကမလာရင်ကံကရောကာမမလာဘဲနဲ့ခွေးစားကြည့်ခဲ့နေတယ်ဩဒီဓမ္မနုဓမ္မပฏิပတ်တိကဒီဟာတွေဖြတ်ပါလားဒီဒုက္ခတွေကုန်ဖြတ်ပါလားဆိုတာပေါ့ဒီသမှုရိယသုံးခုလည်းဖြတ်လိုက်တယ်ဒီဒုက္ခရောဖြတ်လိုက်တော့ဩသမှုရိယချုပ်လို့ဒုက္ခချုပ်ရင်းနေလားသမုဒိယ၃ခုချုပ်လို့ဒုက္ခချုပ်တော့ဩဓမ္မတုဓမ္မပြည့်စုံကျင့်တဲ့ပုဂ္ဂိုလ်ကဒုက္ခချုပ်ပါလားရှင်းလားဓမ္မတုဓမ္မပฏิပတ်တိကျင့်တဲ့ပုဂ္ဂိုလ်ကဒုက္ခချုပ်ပါကလားဆိုတာလေဒီပရိစ္ဆေသမုပ္ပါဒ်လက်ငင်းပြလိုက်တဲ့ဖြစ်ပဲဖြစ်စဉ်ကိုက်ပြလိုက်တဲ့ဖြစ်ပဲရှင်ကျင်နာသဘောကျပါကျသေးဘူးလားကောင်းပြီဒါကအဲပါဇာပြောပြောနေတယ်လားသူပြိဿသမုပ္ပါအကွက်ကြပြောနေတာလားဒါပြန်ဓမ္မနုဓမ္မပฏิပတ်တိမှာတပါခမည်းတော်ဤခေါင်းပြောင်းတဲ့ဇတ်ထုတ်ခေါင်းပြောင်းတဲ့ဇတ်ကြမ်းကြီးဆတ်တောက်နိုင်တာတော့မရှိတော့ဘူးဒါပြန်ဘာအားကိုးကြမလဲဓမ္မနုဓမ္မပฏิပတ်တိကိုလေးစားစွာနဲ့အားကိုးရတယ်ဘာအားကိုးကြမလဲဒါပဲရှိတယ်နော်ဒါကတော့ဘယ်ချိန်လုံးလို့အမေးထုတ်တော်မှာအိုကအနာမရောက်ခင်ငန်းငန်းလှုပ်လာရဲ့ရှင်းမလားဘယ်ချိန်လို့ပါပါလဲ
မရောက်ခင်ဆိုတာကလည်းမျက်ပြင်ရောက်မဲ့လူတွေဒီတဲ့ခုံကြီးပြတစ်ဘက်မှာရောက်မဲ့ပုဂ္ဂိုလ်ပါမျက်ပြင်ဒီတရားဘုဟုမလာနိုင်မဲ့ပုဂ္ဂိုလ်ရှိသေးဘောင်းကြိုက်လို့လဲနာလို့ညင်နာလို့ဟုတ်လားအာခလုတ်ကြိုက်လို့လဲလို့ကျိုးလို့ဟုတ်လားရှိတော့ဩဒါအနည်းကလေးပါလားဆိုတော့ယနေ့စလုံးမှာသူကတင့်ယနေ့စမလို့ရင်မတင့်ဘူးဆိုတော့ရှင်းတော့ပါဗလားအဲ့ဒါအမှန်တန်လေးစားစွာနဲ့ခင်ဗျားတို့နားလည်အောင်ပြောပြီးဒီကလာနေတာကိုအကုရာရှင်းလမ်းခွဲကိုပြနေတာကိုခင်ဗျားတို့ဒီဖြာနဲ့တွေ့လို့ဒီလမ်းကိုမလိုက်တော့ပါဘူးဆိုရင်ဩငါလူစင်စစ်ကခွေးကောင်းဖြစ်ခြင်းလို့ပဲခွေးကောင်းတက်ပြီးသွားခြင်းလို့ပဲဒီပြင်ဘာမှအပြေထွက်ခြင်းမရှိဘူးဒါခွေးဆိုတာအဆက်တန်းကြပါသေးတယ်အပေလေးပါးနဲ့ဒီငရဲနဲ့ဆိုင်အဆက်တန်းကြသေးတယ်ဘောဓကတို့ခွေးတခခွေးတွေသပေါင်းတသိန်းနဲ့မှာတော့ဘောဓကတို့လိုခွေးကြတော့အင်းနာသူကြီးလာတယ်တို့တော့ခင်ဗျားတို့ဒီတိုင်းနေတဲ့ပုဂ္ဂိုလ်ကဖြစ်မှာမဟုတ်ပါဘူးသိမလားကောင်းပြီဒါပြည့်တရားဓမ္မတို့တို့ပါအာကိုရမှာတော့ဆိုတာတော့သိပြီလားပါပါလိမ့်မယ်ဒါဖြင့်ခင်ဗျားတို့သန္တန်ဓမ္မတွေသူ့နေတာမှဟုတ်ကြလားယောက်ျားတွေမိန်းမတွေပါနေတာယုဒ္ဓမနန္ဒမတွေပဲလားအဲ့ဒီဓမ္မတွေကဖြစ်ပြပြတိုင်းပြတိုင်းအနုပရိပတ်ကြီးလျော်အောင်မရှိဘူး။သဘောကျ?လျော်အောင်ကြည့်နေတဲ့ခါကျလို့ရှင်းဖြင့်အကြောင်းတမှုတွေကသနာဥပါဒံကံမချုပ်ဘူးလား။ဒါဖြင့်နောက်လာမဲ့ခေါင်းပြောင်းရမယ်ဇာတိဇရာမရဏတွေရော။အော်ဒါဘာအားကိုးလိုက်လို့ခေါင်းပြောင်းလွတ်သွားပါလိမ့်။ကျန်မလားဗျ?ဩဓမ္မအနုဓမ္မပฏิပတ်တိလားအရေးကြီးတာမရှိဘူးဖခင်ကဓာတ်ပူဇော်တာကြိုက်ဆုံးလို့ဆိုတာများဟောတဲ့ပါပဲတဲ့ပူဇော်ရကပူဇော်တဲ့မှာဓမ္မနုပฏิပတ်တိဓမ္မနုဓမ္မပฏิပတ်တိသောတ္တရာတံပူဇေတိမာနေတိပရမယပူဇာယသိသိချာချာဟောတာဓမ္မညီရဏနာမဲ့ဒကာဒကမတွေမဲ့ဘိက္ခုညီမဘိက္ခုညီယောက်ျားတွေဘိက္ခုယောက်ျားတွေတနာလို့ရှင်းရင်ကွာငါဖခင်ဓမ္မနုဓမ္မပฏิပတ်တိနဲ့ပူဇော်သမ်းပါကြီးအဲ့ဒါအပူဇော်မှအမြတ်ဆုံးပဲကွာသူတို့ခေါင်းမပြောင်းရလို့ငါမြတ်တယ်ပြောတာဘုရားကလည်းကြိုက်ဆုံးကို့အတွက်ကလည်းအန္တရာယ်ကင်းဆုံးဘုရားကလည်းကို့အတွက်ကလည်းအန္တရာယ်ကင်းဆုံးကိုဖြင့်ခင်ဗျားတို့အန္တရာယ်ကင်းလို့ဖေးခြင်းရပါလိမ့်ဆိုတဲ့ဆုတူတော့ဘုန်းကြီးတို့ကမပြောတာဘူးပြည့်ခြင်းမှပြည့်မယ်အဲ့ဒါခန္ဓာပေါ်ဥမှာဘူးဗျခန္ဓာပေါ်ရင်တော့ဒိဋ္ဌိံဘေးလို့တောင်ဇာတိဘေးတော့မလို့ဇရာဘေးကောဇာတိမရဏဘေးကောဒီဟာလုပ်လိုက်မယ်ဆိုတော့ရှင်ဖြင့်သမှုရိယသစ္စာချုပ်ပြီးဒုက္ခသစ္စာလာသေးမလားတော့ဒါကတော့အန္တရာယ်ကင်းပေးခြင်းဆိုတာရဲဝံစွာတောင်းခံနေတယ်ဒါဖြင့်ငါကျွေးရက်ကသစ်တို့ရေဘယ်လို့ရေးကြည့်ပါလိမ့်ဒါဖြင့်ဓမ္မနုဓမ္မပฏิပတ်တိအလုပ်လုပ်နေလို့ရှင်ဖြင့်ဘုရားမှာဘုရားကိုလည်းအမြတ်ဆုံးပူဇော်တာလည်းပါသွားကိုယ်အတွက်ခေါင်းမပြောင်းရခေါင်းပြောင်းတဲ့ဇက်ကိုလည်းသိမ့်လိုက်ကြ။ဒါကကျိုးရက်ကသေးလို့ဘယ်နှချက်ပြီးသွားလဲ။ဘုရားပူဇော်တာအမြတ်ဆုံးပူဇော်မှုဖြစ်သွားတယ်။တပည့်ကြကိုယ်အတွက်သံဃာစခန်းကိုလည်းဖြတ်လန်းကသေးချာသွားတယ်။သမ္မတနိဒာရမဆိုတဲ့အတိုင်းဒကာရမတို့သေသည်ချမ်းနိုင်နိဗ္ဗာန်မှတပါးလည်းဖယ်မှမသွားဘူး။ငဲသွားတယ်ကွာ။ကျေနပ်ပါလား။ကောင်းပြီဒါဖြင့်ဘောမဒုက္ခဝေနာပေါ်လို့ရှိရင်လည်းခင်ဗျားတို့အဖြစ်အပျက်ကိုမြင်အောင်ကြည့်ရတယ်နော်။ဘာဖြစ်လို့မြင်အောင်ကြည့်ရ?အဖြစ်အပျက်ရှိလို့အဖြစ်အပျက်မြင်အောင်ကြည့်။ရှိတာပါရှိ။ဒါကြောင့်တိရံပါဠိတော်မှာဘုရားဆူဆူမစွန့်တော့သမှုရိယဓမ္မနမှုပသူဝဝေဒနာတုဝိရတိဝရဓမ္မနုပသူဝဝေဒနာတုဝိရတိဆိုတော့သမှုရိယနဲ့ဝရမြင်အောင်ကြည့်กว่าလို့ပါဠိတော်ကလည်းမလာလား။မြန်မာလိုပြန်လိုက်တော့ဘယ်ရောက်သွားပါလဲ?အဖြစ်နဲ့ပြမြောင်ကြီးဒကာဓမ္မတို့ဘာပြောလိုက်ပါလဲဒါဖြင့်အဖြစ်နဲ့ပြရှိကအဖြစ်နဲ့ပြနောက်ကဆရယောအဖြစ်နဲ့ပြတိတဲ့မက်လာရှိကအဖြစ်နဲ့ပြနောက်ကတိတာကလည်းအဖြစ်ပြကိုတိတဲ့မက်မလျော်ဘူးလားဒါဖြင့်ဓမ္မအနုပฏิပတ်တိဖြစ်သွားပြီဒကာကျေနေရကြကောင်းပြီဓမ္မအနုပฏิပတ်တိလောက်လိုက်ကြတဏှာဥပါဒံကံချုပ်ဒီဘက်လာမဲ့ဇာတိတွေရောသိကြပြီမဟုတ်လား
ကောင်းပြီဒါပြန်ဘုရားကခொနဲ့နောက်ဆုံးမိတ်တကားလေးပါရှာတယ်ငါလည်းကွာအသင့်အသင်နှလုံးသွင်းပြီးအသင့်အသင်အာထုတ်တာနဲ့အဆုမရှိတဲ့ဘုရားရှင်ငါရောက်ခဲ့တယ်ကွာငါရည်ကြည်တမ်းများကိုငါမာကျင်တာလည်းဒါပဲအသင့်အသင်ကြံပေးကြတာအသင့်အသင်အာထုတ်သမ်းပါဒါဆိုလို့ရှိရင်မင်းတို့စိတ်ချပြီးပါလိမ့်မယ်ဆိုတော့ဒီကအနိစ္စရှိပြီအနိစ္စသိပြီအနိစ္စကိုအာထုတ်အဲ့တော့အဲ့တဲ့ကြံပြီးအဲ့တဲ့အာထုတ်လို့ရှင်ငါဖျားဖြစ်လာလောကီဥမာငါပြောမှာကွာတဲ့ဈိဘောရှာတဲ့ပုဂ္ဂိုလ်တော်မှအဲ့တဲ့အဲ့တဲ့ကြံပြီးအဲ့တဲ့အာထုတ်မှဈိဘောဖြစ်တယ်အဲ့လျောင်းကြံအဲ့လျောင်းအာထုတ်မှဈိဘောဖြစ်မယ်လောကုတ်တရားငါပြောရလို့ရှင်နဲနဲ့အဲ့တဲ့ကြံပြီးအဲ့တဲ့အာထုတ်မှပဲရတယ်သဘောကြအဲ့ဒါမင်းတို့လေဒီတိုင်းလုပ်ပါလို့ဆိုတော့ပါဠိတော်မှာဒီတိုင်းမတိုက်သွန်းသဘောပါကြကာတာပြန်ဒုက္ခဝေဒနာလေးပေါ်ပြန်တော့လေဒကာဓမ္မတွေကကိုယ်ပေါ်မှာနေစာလေးလုံတဲ့အခါကျတော့နှွေးလုံးလေးမလာဘူးအင်းဒါလေးကအဲ့ဒီနေရာလေးအခုအသင့်အသင့်နှလုံးသွန်းလိုက်တဲ့အခါကျအော်ဝေဒနာပေါ်ရေးဒုက္ခပေါ်ရေးဒုက္ခပြတ်တာပဲမဆုံးနိုင်ဘူးလားအဲ့ဒီဒုက္ခပေါ်ရေးဒုက္ခပြတ်တာကိုစွတ်တို့နောက်ကတော့အနုပရိပါတိကလည်းအော်ဒုက္ခပေါ်ရဲ့ဒုက္ခပြတ်တယ်လို့သိကြလက်သေရော်သေးဘူးလားသေရော်တဲ့အခါကျလို့ရှင်းတယ်ဒုက္ခဝေနာပြည့်စရာတဏှာဥပါဒံကံကားလေးမလားတော့အကြောင်းမချုပ်ဘူးအကြောင်းချုပ်ရတဲ့ကဟောဘက်ကခေါင်းနေတရားဓမ္မတွေဘာကောင်းလာကြရှိသေးလဲအော်ဒါဖြင့်ခေါင်းပြောင်းစသိမ်ပေါ်လမ်းခွဲလမ်းခွဲကခွဲလိုက်တာကူအိုရာကနာရမြောက်ခင်ခွန်းကဓမ္မနုပတိဓမ္မပတိပါဠိနဲ့မေကံလန်းခွဲချင်တယ်။ဒါကြောင့်မေကံလန်းခွဲလိုက်ကြသိပလား။ဓမ္မနုဓမ္မပတိပါဠိဆိုတာအဲ့ဒီပฏิပတ္တိကလန်းခွဲတယ်။ပฏิပတ္တိကဘာပါလဲ။ကဲဒါဖြင့်ဒကာဓမ္မတို့မျိုးလုံးတွေကမြင်တယ်ဆိုဥပ္ပခာနားတွေကကြားတယ်ဆိုကြားတဲ့သဘောလေးကဥပ္ပခာပဲ။သဘောကျ။အဲနှကောင်းတွေကနန်းတယ်ဆိုတာလဲ။လက်ရတွေကဘာဆော့ဆော့ပေါ်လာရအောင်အဲဝနေ့ကနေပြီးကရမင်းဝနေ့ကနေကျန်သာရှိကမတ္တလေးတွေဟာကိုအဲ့ဒီပေါ်တိုင်းပေါ်တိုင်းဥပ္ပခာလေးတွေဟာလဲသူ့နေရာသူညံတဲ့ပြီးကရဒီနေရာဖြစ်ပြီးဒီနေရာပြတ်တယ်လို့နောက်ကညံကလေးသူ့ကဒီနေရာပေါ်လို့ဒီနေရာပြတ်တယ်ကျွတ်ကဒီနေရာပေါ်လို့ဒီနေရာပြတ်တယ်လို့သိလိုက်ရင်မရှိမလျော်ဘူးလားဒါပြန်ဒီဓမ္မနဲ့ဒီအနုပရိပါတိလျော်အောင်ကျင့်နေကျင့်နေကိုင်းမကိုင်းဒါပြန်ဥပ္ပခာဝေဒနာပေါ်လဲဒါကြွေဓမ္မနဲ့အနုပฏิပတ္တိဖြစ်အောင်လုပ်ဓမ္မကဖြစ်ပြပြတော့သိတယ်ကလည်းဖြစ်ပြလို့သိလိုက်တာဓမ္မကပဲလို့ပြရတယ်ဖြစ်ပြပြတော့သိကပဲလို့သိရသိတဲ့အခါကျတော့ဓမ္မအနုပฏิပတ္တိဖြစ်မဖြစ်ဒါဘယောပူဇော်တာလို့ဒါပဲကျွတ်တော့သံဃာဆက်တာလဲဒါပဲဆိုတော့ဩတဲ့ဟုတ်တယ်တရားပါလားဘုရားသခင်ကိုရမေကြီးကငါပူဇော်ကြင်ဒါနဲ့ပူဇော်ကြกว่าအမြတ်ဆုံးပဲဆိုတဲ့ဥစ္စာတွေဒကာကျွဲတို့ဒကာတစ်တို့ဟုတ်ပေါင်းမဟုတ်ဘူးသူပူဇော်တာတည်းနဲ့အမြတ်ဆုံးတဲ့ကိုယ်တန်တရာပြတ်တဲ့အဲမှာလည်းဒီမဲ့ဟာဆက်နိုင်ဆုံးပဲရှင်းပါခဲ့တာပြန်ဝေဒနာ၃မျိုးကိုပေါ်ရာကိုလှည့်ပြီးသူတို့ပြုတ်လိုက်ရင်ပြင်းဝေဒနာကဖြစ်ပြဲအဲဖြစ်ပြဲတော့သိတာကဝေဒနာကဖြစ်ပြဲတော့သိတာကမဲ့ဆိုလို့ရှိရင်သမတ္တနိဒာဓမ္မဒီတရားမဖောက်ပြန်သွားဖြစ်မြဲဖွေကောင်းလူကောင်းမပြောင်းတော့ဘူးกว่าလေနိဗ္ဗာန်ကမြဲတော့တယ်နိဗ္ဗာန်အသွားကမြဲတော့ဒီမဲ့ခင်ကနိဗ္ဗာန်မှတပါဘယ်မှမပို့တော့ဘူးသဘောကျနိဗ္ဗာန်ဆိုတာဒီတရားဓမ္မတို့ဒုက္ခခတ်သိမ့်နေတာနိဗ္ဗာန်ကိလေသာပူဇတ်သိမ့်တာနိဗ္ဗာန်ပဲသဘောကျအဲဒုက္ခမျိုးစုံချုပ်ငိမ့်တာ။ကောင်းပြီဒီနိဗ္ဗာန်ကိုပฏิပတ္တိကပို့မယ်။အနုပฏิပတ္တိကပို့။သဘောကျ။ဘယ်သူကပို့မလဲ။အဲဓမ္မကမပို့ဘူးတဲ့အနုပฏิပတ္တိကလျော်အောင်ရှင်းတဲ့အရှင်းကပို့မယ်။တကယ်ဆိုဘယ်သူကပို့မလဲ။အဲမလျော်အောင်ရှင်းတဲ့ပုဂ္ဂိုလ်များကြလာလို့ရှင်းဖြင့်ခေါင်းတက်တဲ့ပဲပို့တာပဲ။ဒါဖြင့်ဒကာဓမ္မတို့ဒါကသမာဓိဖြင့်မကန်လား။ဒီတိုင်းဝေဒနာတွေကိုဒုက္ခပေါ်လဲအင်းသဘောကျ ਈ တာဆိုတော့တဏှာဆွဲလန်းတဲ့ဥပါဒံအာထုတ်တဲ့ကာယကံမရှိတာဒါဒီပဲသွားဒါပြန်ဝေဒနာ၃မျိုးဒကာဓမ္မတွေလက်ပြီးဖြစ်ပြမှာမရှိတဲ့ဒကာဓမ္မတွေဖြင့်ဒုက္ခဝေဒနာဖြစ်เสียတဏှာဥပါဒံကံဇာတိဒရာမရဏဇ
ဒုက္ခဝေဒနာဒီတော့ဒုက္ခဝေဒနာနောက်ကနေပြီးဒေါသဒေါကပရိဒေဝအဝိဝိဇ္ဇာလိစ္ဆာသင်္ခါရသင်္ခါရလိစ္ဆာဝိညာဏသွားလိမ့်ဒါကဥပရိပါဏာသပါဠိတော်မှာလာတယ်နော်ဥပိ္ပခဝေဒနာရေးပေါ်လာကြတယ်ဒါကစိတ်တွေကဖြစ်ပြမရှိမိဘူးဆိုပါတယ်မရှိမိတော့မသိလို့မရှိမိဒါပြန်ဥပိ္ပခဝေဒနာဖြစ်ပြကိုမသိလိုက်ကြတာအဝိဇ္ဇာဝိဇ္ဇာလိစ္ဆာသင်္ခါရကအောင်ပါပဲသင်္ခါရဖြစ်စရာဝိညာဏဆိုတော့ခွေးဝိညာဏပေါ့။ကောင်းပြီ။ဒါပြန်တရားဓမ္မတို့ဒီဝိညာဏ၃မျိုးတိကားလို့ဆိုလို့ရှိရင်ဘယ်လိုပုဂ္ဂိုလ်ကိုတရားဥပေးရဒီတရားဟောရတာတုံးဆိုတော့တဏှာများတဲ့ပုဂ္ဂိုလ်ဝေဒနာရှိပဲရှိ။ခါတိုင်းရတဲ့ဟောခဲ့တာကစိတ်တွေဟောခဲ့။အဲ့ဒါကဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်ဟောกว่า။အခုကဘုရုဟောတာပါလေ။ဒနာများတဲ့ပုဂ္ဂိုလ်ကိုဝေဒနာခေါ်ရမယ်။ဒိဋ္ဌိများတဲ့ပုဂ္ဂိုလ်အဲ့တော့ခင်ဗျားတို့ကခင်ဗျားတို့ချိန်ငါးတန်းကတပင်ငါးမိင်းငါးမြင်းများနေတဲ့ပုဂ္ဂိုလ်စိတ်ရှိ။လူချင်းရခင်များနေတဲ့ပုဂ္ဂိုလ်ကဝေဒနာရှိ။သူ့ဟာနဲ့သူ့ဆွေးနဲ့သူ့နာနဲ့မှရ။ဒနာများရဲ့ဒနာများရဲ့ဝေဒနာရှိပါဝေဒနာသုံးပါးဆက်ရှိနေနော်။ဘာကြောင့်လဲဝေဒနာဖြစ်စရာဒနာရှိရှိသူကလုံးဝဘူးလားဒိဋ္ဌိများတဲ့ပုဂ္ဂိုလ်ကြတော့ငါစိတ်မစမ်းနဲ့လာတာဘူးလေငါစိတ်ဆိုတော့ဒိဋ္ဌိမလာဘူးအဲ့တော့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်ပရိဒိရေကလေးကဒိဋ္ဌိများဝန်းနေကြတယ်ဘောများကြတော့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်ကြတယ်စိတ်ရှိစိတ်ရှိရင်သူနိဗ္ဗာန်ရောက်တယ်တရားတဏှာများတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာရှိဒါဝေဒနာရှိလို့ရှိရင်ဖြင့်ကဏ္ဍများတဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်ရောက်လို့ဆုံးတရားဟာဝေဒနာသိရမလားကောင်းပြီဒါဖြင့်တင်းတယ်လေလှပါတယ်လို့အကောင်းကြိုက်အလှကြိုက်ဓမ္မတွေကြတယ်ရုပ်ရှိအကောင်းကြိုက်အလှကြိုက်ကြတယ်ရုပ်ရှိမှသူနိဗ္ဗာန်ရောက်မယ်ဆိုတာပေါ်လားသစ္စာမသိသေးတဲ့လောကကြီးထဲမှာ30ဘုံမှာဖြင့်သူကြိုက်ပြီးကလာနေတဲ့ဘယ်အဖြစ်ဖြစ်သူ့မှာပြန်ဒုက္ခကြီးဆင်းနေတဲ့ပုဂ္ဂိုလ်ကြတော့ဓမ္မနုပါဒနာဆဲတဲ့သစ္စာရှိပြီ။အဲ့ဒီကြတော့သူနိဗ္ဗာန်ရောက်ပြီပြန်တာပဲ။ဒါကြောင့်ရှင်းနပါလား။ဒါကြောင့်သတိပ္ပံ၄ပါးပြောတာဟာအတုပသူ့ဘခင်တယ်ဘယ်အဖြစ်ဖြစ်အလှကြိုက်တဲ့ပုဂ္ဂိုလ်ဟူတွေ့တော့ရှင်ကာယဆိုတဲ့ကိုယ်ကိုရှိပါ့။အမေအရှင်ရောက်ရင်လူယူကျင်တာများတာပဲပြုတ်သေးသေးမသေးသေးရင်ပြူရဖို့ပဲရင်းရှိနေတဲ့လူကြလို့ချင်းဝေဒနာရှိဒေါသအာရှိတဲ့ပုဂ္ဂိုလ်တွေကြလို့ချင်းစိတ်ရှိငါစိတ်မဆန်းနဲ့ဆရာစိတ်ကြီးရှိပဲသဘောကျလားအဲ30ဘုံမှာအမှန်တန်ပြောစရာပေါ်စရာကောင်းတဲ့ပုဂ္ဂိုလ်ပဲဘုံဌာနပဲလို့ရှင်းနေတော့သစ္စာရှိပဲဒီလိုဆိုသူကမနာနဲ့သူတဲ့သွားပြန်တော့လေတခါကျွေးမြေကျသဘောပါဒါဖြင့်ဒကာရမတို့လမ်းကိုလွှဲတတ်ကြ။အိုရာကနာယာမရောက်ခင်ကိုဓမ္မာနုဓမ္မပฏิပတ်တိအလုပ်လုပ်ပါ။ရောက်မှတော့လုပ်မယ်လို့စိတ်မကူပါနဲ့ကိုကျိုးနေပြီလို့သာအောင်းမိပါ။ကျေနပ်ပလား။ကဲယနေ့ဒီရင်တော့ပါအောင်။